မင်္ဂလာပါအစ်တီနော်လေချန်နယ်ရနေကျေးဇူးပါတယ်ကျွန်တော်နာမည်ကိုထွန်းပါဒီနေ့မှာတော့မိတ်ဆွေတို့ကိုကျွန်တော်ရှယ်ရရင်လုပ်ပေးခြင်းနဲ့အကြောင်းအရာလေးကတော့မိတ်တီတလုံးကိုခလုတ်တစ်ခုနဲ့အဖွင့်ပေးလုပ်တဲ့သင်ခန်းစာနေ့တူပဲကျွန်တော်မိတ်တီ၃လုံးကိုခလုတ်၃ခုနဲ့အဖွင့်ပေးလုပ်တဲ့သင်ခန်းစာလေးပေါ့နော်ထို့ကြောင့်မလို့ပထမသင်ခန်းစာမှာလို့ပဲမိတ်တီ၃လုံးနဲ့မိကောင်
ဒီနေရာမှာမိသီ၃လုံးဖြစ်သွားတဲ့အတွက်မြူထရိုက်ကျိုး၃စ၃နေရာမှာ၃ခုဝင်ပြီလေပါဟုတ်ကဲ့ ဒီနေရာမှာမိသီ၃လုံးဖြစ်သွားတဲ့အတွက်မြူထရိုက်ကျိုး၃စ၃နေရာမှာ၃ခုဝင်ပြီးရပါတယ်၃ခုဝင်ပြီးသွားပြီဟဲဆိုလို့ရှိရင်ကျွန်တော်တို့မိသီ၃လုံးကလည်းပြန်ပြီးတော့ဒါကတော့ခက်ကျိုးလို့ခေါ်တယ်ပေါ့နော်ခက်ကျိုး၃ကျိုးပြန်ထွက်လာပါတယ်ခက်ကျိုး၃ကျိုးထွက်လာတဲ့အချိန်မှာဥပမာထားပါတော့ဒီမိသီကအဲကမ်းပါဒီမိသီကအလဲကမ်းပါဒီမိသီကနောက်ဖေးမိဖို့ကြောင်းပါထားတယ်ဆိုလို့ရှိရင်
တက်ဆင်ထားပြီးပြီဟေးဆိုလို့ရှိရင်ဒါကတော့ကျွန်တော်အတ္တမချက်အရာဒါကမိဖို့ကြောင့်ခံဒါကအလဲခံဒါကအိမ်ရှိအဲခံမိသီးသုံးလုံးပေါ့နော်မိသီးသုံးလုံးကထွက်လာတဲ့ဂျူးခက်ဂျူးတွေကတဏျာတွေကဖွင့်နေတယ်ဆိုလို့ရှိရင်တော့ဒီသုံးခုစလုံးကခလုတ်သုံးခုရဲ့စုံချက်တဏျာတွေကိုသွားလိုက်ပါခက်ဂျူးသုံးဂျူးကသို့သည်မဟုတ်ဒီမိသီးမိဖို့ကြောင့်မိသီးတစ်လုံးကနော်ဒီခလုတ်နဲ့သူနဲ့တွဲထားရပဲဆိုလို့ရှိရင်ပုံမှန်အတိုင်းပဲဒီမိသီးရဲ့ခက်ဂျူးကသူ့နားလေးမှာပဲခလုတ်နဲ့ချထားပြီးလို့ရပါတယ်ဟုတ်ကဲ့ပြောတာနည်းနည်းနားချုပ်သွားလို့ရှိရင်ထေချာလေးပြန်နှားထောက်ပြပါဟုတ်ကဲ့လက်ရှိ switch 3ခုရှိပါမယ် switch 3ခုမှာတော့ထုံးစံတိုင်း switch ခလုတ်တိုင်းမှာဖစ်ဂျိုးဝင်ပါတယ်မီးသီးမီးရောင်မီးလုံးခလုတ်မီးလုံးခေါင်းတိုင်းမှာ neutral ဝင်ပါတယ်ဟုတ်ကဲ့တို့ကြောင့်ဒီဖစ်ဂျိုးကိုကျွန်တော်တို့ခလုတ်3ခုရဲ့ line ဆိုတဲ့နေရာမှာ line in ပေါ့နော် line in ဒါမှမဟုတ် line တချို့က line 1နဲ့ line 2ဆိုပြီးတော့ခလုတ်မှာ1ခန့်ခလုတ်တွေမှာပေးကြပါတယ်အဲ့တော့ line 3ခုခလုတ်တစ်ခုစီရဲ့ line ဆိုတဲ့နေရာမှာတက်ဆင်ပေးရပါမယ်ဒါကတော့မတူညီတဲ့နေရာတွေမှာဆိုရင်မတူညီတဲ့နေရာတွေအကုန်လုံးကို line ချိုးရအောင်ပို့ပေးရပါမယ်ဟုတ်ကဲ့ပြီးသွားလို့ရှိရင်တော့ကျွန်တော်တို့တက်ဆင်ရ run တစ်ခုစီပေါ့နော်ဒါ run တစ်ခုစီကို run တစ်ခုစီကထွက်လာတဲ့ခက်ကျိုးတွေကိုခလုတ်တစ်ခုစီမှာတက်ဆင်ရပါမယ်ဒါကလည်းတကယ့်ကိုရွှေရှင်းတဲ့စနစ်ကလေးပါအဲ့လိုတက်ဆင်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘွာရဲတည်တန်းခြင်းစနစ်ကဒါပြီးဆုံးသွားပါပြီအဲ့အတွက်ကြောင့်မလို့ကျွန်တော်တို့စစချင်းအင်းရှိအေကန်းကခလုတ်ကိုစပြီးတော့အသုံးပြုကြည့်ပါမယ်ဟုတ်ကဲ့ဒါအင်းရှိအေကန်းကခလုတ်ကိုဖွင့်လိုက်တဲ့အချိန်မှာအင်းရှိအေကန်းကမီးသီးလေးကအသုံးပြုလို့ရပါပြီလင်းလာပါပြီထိုနည်းလက်ကောင်းမဲ့အင်းလေကန်းကခလုတ်ကိုကျွန်တော်တို့မီးဖွင့်နေတယ်ဆိုအင်းလေကန်းကခလုတ်ကလေးကိုဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါအင်းလေကန်းကမီးသီးလင်းလာပါပြီဟုတ်ကဲ့သို့နောက်ဒီမိဖို့ကြောင့်အခန်းကမိခလုတ်ကလေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါမိဖို့ကြောင့်အခန်းလည်းမိအသုံးပြုလို့ရပါပြီ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လက်ရှိ line ခေါ် fit joe ကခလုတ်တည်းရဲ့ဒဇစီမှာဝင်ပေးထားပြီးတော့ကြံဒဇစီရကြတော့မိသည်ရဲ့ခက်ကျိုးတွေနဲ့တက်ဆင်အသုံးပြုထားတဲ့အတွက်ဒီခလုတ်ကလေးတွေဖွင့်ပေးလို့ရှိရင်ဒီကျိုးဒီမိကျိုးလေးတွေနှစ်ခုကကုံပေါင်းပေါင်းထားတဲ့အတွက်ဒီမိသည်လေးလင်းလာခြင်းဖြစ်ပါတယ်။ဒါမတိသေးနားမလည်သေးတဲ့လူများကိုဒါရှင်းပြရခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီခလုတ်တွေကိုတစ်ခုချင်းစီပြန်ပိတ်လိုက်မယ်ဆိုလို့ရှိရင်တော့ဒီခလုတ်တွေဒီမှာတက်ဆင်ထားတဲ့တက်ဆင်ရမိသီးတွေအကုန်လုံးမိငိမ့်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကလည်းလွယ်ကူရွှေရှင်းနဲ့မိသီးသုံးလုံးနဲ့ခလုတ်သုံးလုံးတက်ဆင်ခြင်းလေးဖြစ်ပါတယ်ခင်ဗျာအားလုံးကျွန်တော်ရဲ့ဗီဒီယိုလေးကိုမရှင်းတာရှိလို့ရှိရင်ပြန်ကြည့်ပေးပါဟုတ်ကဲ့အားလုံးလည်းနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးလုတ်တက်ကြလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်အစ်တစ်တော့ဗီဒီယိုတွေကိုကြည့်ကျင်နေဆိုလို့ရှိရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးထားပါဘေးနားက notification ခေါင်းလေးကိုလည်းနှိပ်ပေးထားကြပါခင်ဗျာအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ
Thank you.